အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့စနေနေ့ဒီတစ်ပတ်ရဲ့ Premier League ရဲ့ပွဲစဉ်30နဲ့ဒါဘယ်လိုပြောမလဲပေါ့လေ1ပွဲစဉ်31ရဲ့အစောဆုံးပွဲမှာ Crystal Palace ကဆာဟပတ်မှာ Champion Manchester City ကစားတယ်ဒါကျွန်တော်တို့အများမျှော်လင့်တာတဲ့အတိုင်း Crystal Palace က City ကိုဒုက္ခပေးခဲ့ပြီးတော့ပွဲကိုတကယ်ကိုမတက်မတာဖြစ်အောင်လုံတိုင်ခဲ့ပေမဲ့Manchester City အသင်းရဲ့ De Bruyne ရဲ့ခြေစွမ်းနဲ့ပဲနောက် Guardiola ရဲ့ဒုတိယပိုင်းအပြောင်းလဲကပဲဒီပွဲကိုနောက်ဆုံးမှပြက်ပြက်သားသားဖြစ်သွားတယ် City ကဒီပွဲပြီးမှ Champions League ပွဲရှိတဲ့အတွက်ကြောင့် Midweek Fixture မှာကစားခဲ့တဲ့ကစားမတွေကဒါ Phil Foden ကိုအနားပေးထားသလို Bernardo Silva ကိုလည်းအနားပေးခဲ့ပြီးတော့ဒါသူတို့ဘက်ကဒါအပြောင်းလဲအနေနဲ့တိုက်စစ်ကတော့ဒါ Grealish ကEverest ကဒါ De Bruyne ရဲ့ Oscar Bo နဲ့အထောင်တိုက်စစ်မှုပြဟာလန်းထားတယ်အခုနောက်ပိုင်းမှာ City ဟာခရိုင်းလိုမျိုးပို့ပြီးတော့ဒီယာဒီမာသူပြောင်းလဲနေတဲ့ direct attack ပုံစံမျိုးထက်စာရင်ယာဒီကုန်ကန်ဒီမှာအသိအလုံးမဖြစ်တဲ့အဲ့ပိုင်းကိုစွန့်ပြီးတော့ပွဲကိုထိန်းချုပ်တဲ့ပုံစံမျိုးလေဒီခါလေကျရင် 4-2-3-1 ကစားတယ်ဒီခါကျရင် 4-1-4-1 ကစားပြီးတော့အဲ့ပွဲကိုထုံချုပ်တယ်ဒီပွဲမှာလည်း 4-1-4-1 ကစားတယ် City ကပွဲကိုထိန်းချုပ်ထားတယ်ဒါပေမဲ့မထစ်ပတ်တဲ့ Ankarada တွေဖြစ်နေတဲ့ Grudwishi ကအမားလေးတွေရဲ့ကမ်ပီယံတောင်နာဒီမှာ Crystal Palace ကချိန်ချောက်မှုက Guardiola ကိုစဉ်းစားစရာတစ်ခုဖြစ်လာခဲ့လို့ဒါကြောင့်လဲဒုတိယပိုင်းမှာလူအပြောင်းလဲလုပ်ခဲ့တယ်။အဲ့ကစပြီးတော့ပွဲက completely different game ဖြစ်သွားတယ်။ပွဲအစပိုင်းမှာ Crystal Palace ကဒီပွဲမှာအများကြီးမရဘူး။ဒါပေမဲ့သူတို့ချက်ချက်ပပရတဲ့ chance ကိုအမြဲတမ်း pressure ပေးနိုင်တယ်။တကယ်လို့ဟိုပထမပိုင်းတုန်းက routine မှားသွားတဲ့အလုံးကနေ Jordan AU သားဒီဘက်ကိုချပေးခဲ့ရင်ပဲဖြစ်ဖြစ် goal ဖြစ်သွင်းနိုင်ရင် Manchester City ကဒီပွဲကို different game ကစားရနိုင်တယ်။မတိမပဲနဲ့ပွဲအစမှာ Johnson ရဲ့အမှားကနေဒါ Matheta လွတ်ထွက်သွားတဲ့အလုံးကိုပွဲစား3မိနစ်မှာ Palace က goal သွင်းတယ်။ Palace ကပြီးခဲ့တဲ့ဒီတိယအစပိုင်းတုန်းကလည်း Etihad ကွင်းမှာ2 goal ပြည့်ရှုံးကနေနောက်ကလိုက်ကစားပြီးတော့ City ကိုဒုက္ခပေးမှုတဲ့အတိုင်းဒီပွဲမှာလည်းဒုက္ခပေးတယ်။ဒါပေမဲ့အဆုံးသတ်မှာတော့ Manchester City ကဒါသူတို့ချက်ချင်းပဲပွဲကိုထိ ंछ ုပ်ဖို့ကြိုးစားတဲ့ Palace ကို De Bruyne ရဲ့ goal နဲ့အဆုံးသတ်တယ်။သွင်းသွားတဲ့ goal ကတော့တကယ့် quality goal ပဲ။73မိနစ်မှာ Kevin De Bruyne သွင်းသွားတဲ့လုံးကတကယ့် world class goal ဖြစ်ပြီးတော့အဲ့ goal ကပဲပွဲကိုဆက်တယ်ဖြစ်တယ်။အဲ့ပါ City ကပွဲကိုထိ ंछ ုပ်ထားတယ်။ဒါပေမဲ့မလိုလားအပ်တဲ့တစ်ချက်တစ်ချက်အမှားလေးတွေက Crystal Palace ရဲ့ counter ကိုအခွင့်အရေးပြတ်ပြတ်ပေးလို့ Palace ကပထမပိုင်းမှာ counter ကနေနှလုံးသုံးလုံးတော့ရနိုင်တယ်။နောက်တစ်ခုက Rodri တခါ area တွေမှာမှားပေးတဲ့လုံးမှာမထဲထားရှိရောက်သွားပေမဲ့ကိုယ်သမားဒီ OTG ဒါတကယ်ပါနတ်မှုနဲ့ခတ်ရဲဆိုပြီးတော့လှုပ်လိုက်တဲ့အချက်ကလည်း City ကန်ကောင်းသွားတယ်ဆိုတော့ပထမပိုင်းမှာတည်းက Grealish ကဘယ်တောင်မှမကစားသည့်တိုင်အောင်ဘောလုံးမရဘဲဒါသူ့ဘက်က struggle ဖြစ်မှတည်တယ်နောက်တစ်ခုက Jesco Guardiola ကိုသူထုတ်ပြီးတော့အခန်းကြီးကိုထည့်လိုက်တဲ့ချိန်မှာလုံးဝ different game ပဲပွဲစားလို့တော့မကြသေးဘူးအခန်းကြီးကအတကင်ပို့လိုက်တယ် defensive ဘက်မှာပိုကောင်းတယ် Grealish နဲ့ပို့ပြီးတော့ close ဖြစ်တဲ့အခါမှာ De Bruyne ကရာဘချက်ကိုတိတ်ပလာပဲဘယ်ဘချက်ကိုအထီးကလာတယ်အဲ့မှာစပြီးတော့မန်စီးတီးက Crystal Palace ရဲ့ tight area မှာစပြီးတော့ဖောက်ရင်းနဲ့မှဒုတိယပိုင်းစတဲ့အချိန်မှာ Rico Lewis ပေါ့လေ Jack Grealish ဖန်တီးပေးတာကနေ Rico Lewis ကောင်းတိုက်ပြီးဟို area ထိတ်ကနေကန်ပြီးတော့ goal သွားတယ်ဇက်တိုက်ပဲ Manchester City ကအဲ့ wide position ဘယ်ဘက်ချမ်းကပဲ Jack Grealish ချပေးတဲ့အလုံးကနေ De Bruyne ပါနဲ့ဆိုပါပြေးလမ်းကြောင်းကချပြီးတော့ပြန်ပေးတော့ကိုဒါဒီပွဲလုံးမှာအမှန်တမ်းပြောရင်ခြေစွမ်းအရန်ကြီးမဟုတ်ဘူးဒါ quiet ဖြစ်တဲ့ Haaland ကသွင်းသွားတယ် Haaland ကပထမပိုင်းလုံးကလည်း De Bruyne ချပေးတဲ့1 by 1အလုံးကိုအပိုင်ကန်ဝင်ရတယ်အသုံးမချနိုင်ခဲ့ပေမဲ့ Kevin De Bruyne ကတကယ်အရေးကြီးတဲ့အချိန် magical moment တွေကိုလုပ်ပြတဲ့အတိုင်းပဲလှလပပလှုပ်သွားတယ်နောက်စတုတ္တကူလည်းအဲ့တိုင်းပဲ Man City ကိုသွားတဲ့စတုတ္တကူကလည်းအဲ့ဘဲတောင်မန်ကပဲဒါ Grealish ကနေအထက်ကိုချပေးတဲ့အချိန်မှာဒါ Rodri က De Bruyne လာမယ်ဆိုတော့တိတော့ one touch အပါလေးချပြီးအချိန်မှာ De Bruyne သွင်းသွားတယ်ဆိုတော့ဒီနေ့ပွဲအားလုံးမှာ Man City က Oscar Boe ရဲ့ညာတောင်ပံကိုဒါတိုက်စစ်စင်မှန်ပေမဲ့တကယ်တမ်းအလုပ်ဖြစ်လာတယ်အားလုံးကဘဲတောင်ပံမှာပထမပိုင်းမှာ Jesco Guardiola နဲ့တိတ်အလုပ်မဖြစ်တာကို Guardiola ကောင်းကောင်းနားလေတယ်ချက်ချင်းမဲ့သူလူလဲလိုက်တယ်ဒုတိယပိုင်းဒုတိယပိုင်းဝင်လာတဲ့အချိန်မှာအဲ့ဘက်ဘဲဘဲချန်ကဒါ Crystal Palace ရဲ့မူညော့ကိုနောက်ရှော့ pressure ပေးနေ Manchester City ကပွဲကိုထိန်းချုပ်သွားတယ်။ Palace ကလည်း Champion Counter တွေမှာတော့အလုပ်ဖြစ်တာမှန်ပေမဲ့ majority မှာကျွန်တော်ခုနပြောလို့ပေါ့လေ City ဟာ direct attack ပုံစံကိုရှော့လိုက်ပြီ။ဆိုတော့သူတို့ပြီးခဲ့တဲ့နေ့မှာအောင်မြင်တဲ့အရင်နှစ်တွေအားလုံးကလည်းပွဲကိုထိန်းချုပ်ပြီးတော့စိတ်ကြိုက်စိုးမိုးထားတယ်။ Attacking နဲ့ဒါ position game ကိုအဓိကထားသွားတယ်။အဲ့ဒါကြောင့်လည်းနောက်ပိုင်းမှာ Palace က Champion Counter တော့မရဘူးမရတော့ဘူး။ဒါကြောင့်လည်းဆို City ကဘောလုံးအရန်ကင်ပြီးတော့အမားနေသမျှနေအောင်ပို့ပြီးတော့ထိန်းချုပ်ကစားသွားတဲ့အချက်ပဲနောက်ပိုင်းမှာ Manchester City ကကစားချပြီးတော့ Rodrigo ဘာလို့အပြောင်းလဲလုံးမှာပဲဒါဟိုဘက်ကဒီ Austin အကြွားကတကူပြန်သွင်းသွားတယ်ဒါပေမဲ့ Manchester City က all ball ကဒီနေ့ပွဲကတော့
ဒါ control the game မှာ now သူတို့ fail foot တော့သူတို့မတုံးလိုက်ရဘူး Bernardo Silva ကတော့ပွဲပြီးကနေမှဝင်လာပေမဲ့ Manchester City ကအဝေးကွင်းမှာနောက်ထပ်ရလက်ကောင်းပေါ့လေအခု Manchester City ဟာ Premier League မှာ16ပွဲ7တိုက်ရှုံးပွဲမရှိကစားထားတယ်ဒီနေ့ရာသီပြိုင်ပွဲဆုံးမှာ25ပွဲနဲ့ဒါအမှတ်ပေးစရာမှာအခု goal different မှာဒါအထိုင်းတာတို့တိချင်းမြောက်အောင်လုံနိုင်ခဲ့ပြီးတော့9ပွဲရရှိခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်